ဒီဗီဒီယိုမှာတော့ Nissan Ariban ရဲ့ဘာဘော်တွေကိုပြုပြင်တာကိုတွေ့မြင်ရမှာဖြစ်ပါတယ် Nissan Ariban ကမြန်မာပြည်မှာအသုံးများတဲ့ကားမျိုးစားဖြစ်ပါတယ်ပြုပြင်ထိန်းသိမ်းရတာလည်းတွေ့ကူတဲ့အမျိုးအစားဖြစ်ပါတယ်ပထမဆုံးစီဖောက်ချပြီးတဲ့အခါကျတော့စီကွန်ကွက်ကိုဖြုတ်လိုက်မှာဖြစ်ပါတယ်စီကွန်ကွက်မှာအခုလိုမျိုးကြီးတွေကိုတွေ့မြင်ရမှာဖြစ်ပါတယ်စီကွန်ကွက်ဖြုတ်ပြီးသွားပြီဆိုလို့ရှိရင်ဘာဘော်တွေကိုတွေ့ရပါပြီဒီဘာဘော်တွေကိုဖြုတ်ချဖို့ဒီအပေါင်းနဲ့တွဲထားတဲ့ net 73လုံးဖြုတ်ရပါမယ် wire socket တစ်ခုဖြုတ်ရပါမယ်ပြီးတဲ့အခါကျတော့ manual control shaft တစ်ခုကိုဒါလေးဖြုတ်လိုက်ရမှာဖြစ်ပါတယ်ဘာဘော်တွေမှာဆိုရင် solo night ဒီမှာ၄လုံးအရှာနေရာမှာတစ်လုံးစုစုပေါင်း၅လုံးရှိပါတယ်ဒီ solo night တွေကိုလည်းကောင်းမကောင်းတစ်လုံးချင်းစီစမ်းကြည့်ရမှာဖြစ်ပါတယ်ဘာဘော်တွေကိုဖြုတ်ချပြီးလို့ရှိရင်အခုလိုမျိုးပဲတွေ့မြင်ရမှာဖြစ်ပါတယ်ဒါကတော့ manual control shaft ပါဘာဘော်တွေကအလွှာ3လွှာနဲ့တိစောက်တာဖြစ်ပါတယ်ဒီမှာ solo night တွေတွေ့ရမှာဖြစ်တယ်ဒီမှာတော့ controller တွေရဲ့နေရာတွေတွေ့ရမှာဖြစ်ပါတယ်ဒီဘာဘော်တွေမှာရှိတော့ wire fitter ကိုသူ့ကြည်တက်ဖြုတ်ပြီးတော့လဲလို့အဆင်မပြေပါဘူးဘာဘော်တွေတစ်ခုလုံးဖြုတ်ချမှအဆင်ပြေပါတယ်ဘာကြောင့်လဲဆိုတော့ဒီ net ကြီးရှိနေလို့ပါပဲဒါကတော့စီရဲ့အပူချိန်ကိုတိုင်းတဲ့ဟာလေးဖြစ်ပါတယ်solo night တွေကိုတွဲဖို့ကြွေးပြီးတဲ့ခါကျတော့တစ်လုံးချင်းစီစမ်းကြည့်မှာဖြစ်ပါတယ်အတန်လေးကြားရမှာဖြစ်ပါတယ်တချို့လုံးတွေကတော့ normal close ဖြစ်ပြီးတော့တချို့လုံးကတော့ normal open ပဲဖြစ်ပါတယ်ကံကောင်းတော့ဒီ solo night တွေအားလုံးကကောင်းပါတယ်ဒါကတော့ဘာဘော်တွေရဲ့အချမ်း၃ချမ်းကိုအနီးကပ်တွေ့ရတာဖြစ်ပါတယ်ဒီမှာ stick gasket နှစ်ခုပါပါတယ်ဘာဘော်တွေကိုဖွင့်ကြည့်လိုက်မယ်ဆိုလို့ရှိရင်အခုလိုစီပတ်လမ်းကြောင်းတွေတွေ့ရမှာဖြစ်ပါတယ်ဒီဘောစီလေးကိုလည်းတွေ့ရမှာဖြစ်ပါတယ်ဘောစီလေးရဲ့မျက်နှာပြင်လေးကိုတခြားစစ်ပေးရမှာဖြစ်ပါတယ်ချက်ဘားရဲ့ဒီ spring လေးတွေကိုလည်းလိုလို့ရှိရင်ဆွဲဆန်ပေးရမှာဖြစ်ပါတယ်တန်ရှင်းလုပ်ပြီးသွားရင်တော့အခုလိုမျိုးပဲတွေ့မြင်ရမှာဖြစ်ပါတယ်ဒါကတော့ wire fitter ရဲ့အရွယ်အစားကိုမှန်းဆနိုင်အောင်လို့ပေတံလေးတင်ပြီးတော့ရိုက်ထားတာဖြစ်ပါတယ်ဒါကတော့ဘာဘော်တွေကဂီယာဘောက်ကိုသွားပြီးတော့တက်မှာဆိုလို့ရှိရင်ဆွဲရမှာနဲ့73လုံးရဲ့နေရာတွေပဲဖြစ်ပါတယ်စီးပြီးတော့ sequence ကွက်တွေစီးပြီးတော့တန်လိုက်ကွင်းတွေကိုဒီမှာပြန်တက်ထားတွေ့ရပါတယ်ဒါဆိုရင်ကျွန်တော်တို့ကပြန်တက်ပြီးတော့စမ်းမောင်းကြည့်အောင်ပါပဲမောင်းကြည့်တဲ့အခါတော့ရလက်ကတကယ်ကိုကောင်းတာတွေ့ရပါတယ်